ကဲအခုပဲကျွန်တော်တို့အဲ့ကိစ္စကိုပြောတယ်အခုပဲချက်ချင်းထူတဲ့ကိစ္စတခုရှိတယ်အဲ့ဒါကိုပါတခါလေးပြောမှဖြစ်ပါတယ်ချက်ချင်းပြောတယ်ချက်ချင်းထူတယ်ဘာကြောင့်လဲဆိုတကယ်ကိုလက်တွေ့ဆန်တဲ့ဂရိတိမှုမျိုးဖြစ်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့တော့ဘာထူလဲဆိုတဲ့ဟာကျွန်တော်တို့ဒါပြောမယ်နော်ဒီတစ်ခေါက်ကချက်ချင်းပြောတယ်ချက်ချင်းထူတယ်နော်မအားလာတော့မအားလာတော့မအားရတော့မလာကီရာနေပြီဒီလားအတိအချင်းဆိုမအားရမလာကီရာနေပြီချက်ချင်းပြောတယ်ချက်ချင်းထူးတယ်ဘယ်နေရာကြီးမှထူးပါလဲဆိုတာချက်ချင်းပြောမယ်နော်အားလုံးအခုအရန်ကောင်းနေနော်တရေရတတော်ကိုအရှင်တက်လာတယ်အရှင်ကိုတက်လာတယ်အဲကျွန်တော်ချက်ချင်းကိုအဲ့ဒါစပီယောက်လုပ်ပေးမယ်ချက်ချင်းထူးပါတယ်အခုကျွန်တော်အနေနဲ့ဒီ live ကိုကြည့်နေတဲ့မိဘညီကိုမောင်မဒီကိုပေါ့ကျွန်တော်အနေနဲ့ဟိုတချို့တော်သူတွေကကွန်ရက်တွေကြီးတက်တဲ့သူတွေပါမှာပေါ့နော်ကွန်ရက် graphic တွေကြီးတက်တဲ့သူတွေပါမယ်နောက်ပြမဒီလမ်းကြောင်းတွေကြီးတက်တဲ့သူတွေပါမယ်ပေါ့နော်လမ်းကြောင်းတွေကြီးတက်တဲ့သူတွေကတော့လမ်းကြောင်းတွေဖြန့်ကျက်ပြီးတော့မှကြီးကြီးစီချင်ပါတယ်နော်ဟုတ်ပြီလား okay အခုအချိန်မှာအခုအချိန်မှာဘယ်နေရာကိုဘာတွေဖြစ်နေပြီလဲဆိုတာချက်ချင်းပြောမယ်ဘယ်နေရာမှာဘာတွေဖြစ်နေပြီလဲဘယ်နေရာမှာဘာတွေထူချနေပြီလဲဘယ်နေရာမှာဘာတွေလဲဆိုတာကိုကျွန်တော်တို့ချက်ချင်းပြောမယ်เนาะချက်ချင်းပြောမယ်အခုအိန္ဒိယသမုဒ္ဒရာတွေကိုကျွန်တော်တို့လိုက်ကြည့်လိုက်ပါအိန္ဒိယသမုဒ္ဒရာတွေကိုအိန္ဒိယသမုဒ္ဒရာကိုကျွန်တော်တို့ချက်ကလိုက်ပါအိန္ဒိယသမုဒ္ဒရာထဲမှာဘာတွေဖြစ်နေပြီလဲเนาะအိန္ဒိယသမုဒ္ဒရာထဲမှာဘာတွေဖြစ်နေပြီလဲအိန္ဒိယသမုဒ္ဒရာထဲမှာဘယ်သူတွေရောက်နေပြီလဲအိန္ဒိယသမုဒ္ဒရာထဲမှာဘယ်သူတွေကအင်အားအပြည့်နေရာယူစုမှုထားပြီလဲအိန္ဒိယသမုဒ္ဒရာထဲမှာဘယ်သူတွေကနေရာဖြန့်ကျက်ပြီးတော့မှရောက်ရှိနေပြီလဲအိန္ဒိယသမုဒ္ဒရာထဲမှာဘယ်သူတွေကနေရာစေ့တောင်းစေ့နေရာယူစုမှုထားပြီလဲအိန္ဒိယသမုဒ္ဒရာထဲမှာဘယ်အဖွဲ့အစည်းတွေကအဆင့်အင့်ရောက်ရှိနေပြီလဲအိန္ဒိယသမုဒ္ဒရာထဲမှာဘယ်သူတွေကတော့အစင်အသင့်ရှိနေပြီလဲဆိုတာကိုကျွန်တော်တို့ထောက်လန်းကြည့်ပါထောက်လန်းကြည့်ပါကျွန်တော်တို့ကနေ့တစ်မြန်မာပြောလို့ဟိုမယုံဟိုမယုံသင်္ကာဖြစ်မှာဆိုလို့အိန္ဒိယသမုဒ္ဒရာနဲ့ပတ်သက်တဲ့တဲ့င်းတွေကိုလိုက်ကြည့်ပါအိန္ဒိယသမုဒ္ဒရာနဲ့ပတ်သက်တဲ့နေရာတွေကိုလိုက်ကြည့်ပါမှချက်ကလိုက်ပါအိန္ဒိယသမုဒ္ဒရာထဲမှာဘယ်သူတွေရောက်နေပြီလဲအိန္ဒိယသမုဒ္ဒရာထဲမှာဘယ်သူတွေကနေရာယူကျဆားနေပြီလဲဒေါခင်းဆွေကြီးခမရတော်တော်မိုင်းရိုင်းပါလားဒီမှာသူဆဲတယ်နော်တော်တော်လေးလာဆဲသွားတယ်ဒေါခင်းဆွေကြီးခမရတော်တော်မိုင်းရိုင်းပါလားထပ်သွားတော့ထပ်သွားတော့ခမရဒီအတိုင်းပိုင်းနဲ့မတောင်းနော်အိန္ဒိယသမုတ်တရားထဲမှာဘသူရောက်နေပြီလဲအိန္ဒိယသမုဒ္ဒရာထဲမှာနော်ဘသူတွေကနေရာယူနေပြီလဲလူရင်းကိုပြောမဟုတ်ဘူးတခါတည်းကျွန်တော်တို့ကမိကွန်းလေးတွေပြောရတယ်လေလူရင်းပြောလူရင်းကိုပြောဆိုတာကြီးပဲပြောနေတာပဲကျွန်တော်တို့ကအိန္ဒိယသမုဒ္ဒရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တွေကဘသူရောက်ရှိနေပြီလဲဘသူရောက်နေပြီလဲဘယ်အဖွဲ့အစည်းတွေရောက်နေပြီလဲဘသူတွေနေရာယူထားပြီလဲအိန္ဒိယသမုဒ္ဒရာထဲကိုဘသူရဲ့မဟာမိတ်တွေကနေရာယူပြီးတော့မှကြီးစိုးထားပြီလဲအိန္ဒိယရဲ့သမုဒ္ဒရာထဲမှာဘသူတွေကနေရာယူထားပြီလဲဘသူတွေကနေပြီးတော့မှဥဆောင်နေပြီလဲအိန္ဒိယသမုဒ္ဒရာထဲမှာတချို့တော့ပညာတတ်တွေအချက်ကလိုက်တတ်ပါတယ်နော်အိန္ဒိယသမုဒ္ဒရာနဲ့ပတ်သက်တဲ့သတင်းတွေကိုကျွန်တော်တို့ကြည့်ပါအိန္ဒိယနဲ့ပတ်သက်တဲ့သမုဒ္ဒရာထဲမှာဘသူတွေကနေရာယူထားပြီလဲဘသူတွေကကြီးစိုးထားပြီလဲဘသူတွေကရောက်ရှိနေပြီလဲဘသူတွေကအဆင့်အသင့်ဖြစ်နေပြီလဲဆိုရဲဟာကိုကျွန်တော်တို့အခုဒီအချိန်ခါမှာချက်ကလိုက်ပါချက်ကလိုက်ပါနော်ဒါတခါတည်း remind ပေးရနော်အဲ့ဒါကြောင့် remind ပေးရဖြစ်တဲ့အတွက်ကြောင့်မိဘပြည်သူအပေါင်းကအိန္ဒိယသမုဒ္ဒရာနဲ့ပတ်သက်တဲ့သတင်းတွေကိုကျွန်တော်တို့ကရှာဖတ်လို့ရတယ်အိန္ဒိယသမုဒ္ဒရာထဲမှာဘသူတွေကရောက်နေပြီလဲဘယ်အဖွဲ့အစည်းတွေကရောက်နေပြီလဲဘသူတွေကအစင်တဲ့ရှိနေပြီလေဆိုရဲဟာကိုကျွန်တော်တို့ကရှာဖတ်လို့ရတယ်
ရှာဖတ်လို့ရပြီဆိုလို့ဘာကြောင့်ရှာဖတ်လို့ရလဲဆိုလို့ရှိရင်ကျွန်တော်တို့အခုဘိုင်ဒန်ပြောတဲ့ဟာနဲ့အိန္ဒိယသမုဒ္ဒရာထဲမှာအခုရောက်ရှိနေတဲ့ဟာတွေနဲ့ဘယ်လိုဆက်ဆက်မှုရှိနိုင်တယ်လဲနော်ဘယ်လိုမျိုးရှိနိုင်တယ်လဲဆိုတဲ့ဟာကိုကျွန်တော်တို့ကဆက်ဆက်လို့ရတယ်အဲ့လိုမျိုးအိန္ဒိယသမုဒ္ဒရာထဲမှာဘသူတွေကရောက်နေပြီလဲဘယ်အဖွဲ့အစည်းတွေကရောက်နေပြီလဲဆိုတာကိုကျွန်တော်ကဆက်ဆက်လို့ရတယ်နော်ဘယ်မဟာမိတ်အဖွဲ့တွေကအိန္ဒိယသမုဒ္ဒရာထဲမှာရောက်ရှိနေပြီလဲဆိုတာကိုကျွန်တော်တို့ကဆက်ဆက်လို့ရတယ်ဟုတ်ပြီလားအဲ့ဒါတွေကိုကျွန်တော်တို့ကကြည့်ရမယ်အဲ့ဒါတွေကိုကျွန်တော်တို့ကချက်ကပ်လိုက်ရမယ်နော်အဲ့တော့ကျွန်တော်နားလဲပါတယ်ဒါပေမဲ့ကျွန်တော်တို့တွေကတဦးတယောက်ထင်းနဲ့တွားနေတာမဟုတ်အများနဲ့ပတ်သက်ပြီးတွားနေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တွေကဒီအားလေးတွေကို mention လုပ်ပြီးတာပါနော် mention လုပ်ပြီးတာပါဟုတ်ပြီလားအဲ့တော့ data ဈေးကြီးတာလဲကျွန်တော်တို့နားလဲတယ်မရှင်းကျွန်တော်လာပြောကျွန်တော်ဗေးထည့်ပေးမယ်အဲ့လောက်ထိကိုဟိုဟိုကဟိုကမလုံးနဲ့ကိုမှ data မရှိဘူးဒါတာမရှိနေတဲ့မြန်မာဘေးထက်ပေးမယ်เนาะဒါတာမရှိပါလေနေတဲ့မြန်မာဘေးထက်ပေးမယ်เนาะအဲ့ဒီဒါတာမရှိဘူးမရှိဘူးဆိုပြောတဲ့ပုံကိုယ်တွေကဟိုကောက်မာလေးတွေเนาะထမင်ရင်ရှားလေးတွေ ਨੇ ရေချိုးပြီးစက်ပြရောင်းတာကြတော့ဒါတာကုန်နာဆိုသူတို့ကဂယူးမဆိုင်ဘူးသွားကြည့်ကြတာ like 9000 8000 ရှိတယ်ဟိုကောက်မာလေးတွေလေကောက်မာလေးတွေပါလေထမင်ရင်ရှားလေးတွေ ਨੇ ရေချိုးတယ်စက်ပြရောင်းတယ်အဲ့ဒါကြတော့ဒတာပင်နာမကုံတက်ဘူးเนาะအဲ့လိုမျိုးကိစ္စဆိုဒတာမကုံတက်ဘူးအသေးသုံးတာအေးနိုင်ငံအရေးဆိုရင်ဒတာကုံတော့မယ်ဒတာကုံတော့မယ်ပြောသလားမမင်းနဲ့အေးကော်မလေးရရကော်မလေးရထမင်ရင်ရှားနဲ့ထမင်ရင်ရှားနဲ့ရေတွေချိုးပြနို့ရဒီဘက်ကတလုံးဖော်ပြဟိုဘက်ကတလုံးဖော်ပြဆိုအဲ့ဒတာတွေကဘယ်နာရောက်ကုန်လဲမသိအသေးကြည့်ရအောင် 7K 9K အသေးကြည့်အဝကြည့်အဲ့ဒီညာညီမလေးရဲ့ data ကုန်နဲ့ညီမလေးရဲ့ data ကုန်နဲ့တစမမဟုတ်အဲ့ data ကုန်နဲ့အဲ့ဒီဟာတွေကအဲ့ဒါကြတော့ငန်းငန်းတက်အဲ့လိုကိစ္စကြီးကြတော့ဘယ်နှ data သွားကုန်ကြလဲဟမ်အဲ့လိုမျိုးကိစ္စကြရင် data တွေကကုန်သလားမမီးနဲ့ဘာဖြစ်လို့လဲ note ကြည့်ရလို့လားယင်ကြည့်ရလို့လားဟမ်အေးဒါကြတော့ data ကုန်နဲ့ data ကုန်နဲ့လာပြောကြတယ်အေးလေရှာဖတ်အောင်ပဲပြောနေရလေရှာဖတ်ပါလို့ကျွန်တော်ပြောနေတာပဲ။ကောင်းမလေးတွေက note တစ်လုံးပေါ်ပြပြီးတော့ခြေချိုးတဲ့ဟာကြတော့ data ကုန်နဲ့သူတို့တော့မညီဘူး။မညီဘူးအသေးပြူးပြဲပြီးဝင်ကြည့်ကြတာ။အကောလုံး 7K 9K ပြူးနေတာပဲပြင်းနေတာပဲ။အေးနိုင်ငံရေးသတင်းအထူးသတင်းပြောတော့မယ်ဆိုလို့ရှိရင်ဘေးကုန်နေဘေးကုန်တော့မယ်။အေးဟိုကအဲ့ဒါသွားကြည့်ဆိုလို့ရှိရင်သူတို့ကအဲ့လိုမျိုးအဲ့တော့ခင်ဗျားတို့တွေအဲ့ဒီအတိုင်းပဲနော်အမှန်တိုင်းပြောပြတာလေအဲ့တော့အိန္ဒိယသမုဒ္ဒရာနဲ့ပတ်သက်တဲ့ဧရိယာတွေကိုကျွန်တော်တို့ချက်ကပ်လိုက်ပါနော်ဒါတဘာဝကြကြကျွန်တော်ပြန်ဖြည့်ရှင်းပြတာနော်အိန္ဒိယသမုဒ္ဒရာနဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်ချက်ကပ်လိုက်ပါအိန္ဒိယသမုဒ္ဒရာထဲမှာအခုလက်ရှိအခြေအနေကအမေရိကန်နဲ့မဟာမိတ်တွေရဲ့စစ်သင်္ဘောတွေဟာရောက်ချိနေပြီဖြစ်တယ်ရောက်ချိနေပြီဆိုတော့ဒီတစ်ခါလောကမအားလာအတွက်ကနာဖို့ပဲနာဖို့တာပြင်ဆင်တာနာဖို့တာပြင်ဆင်တာအိန္ဒိယသမုဒ္ဒရာထဲကိုအမေရိကန်နဲ့မဟာမိတ်တွေရဲ့စစ်သင်္ဘောတွေအကုန်ရောက်နေတယ်အကုန်လုံးရောက်နေတယ်အကုန်ရောက်နေတယ်အားလုံး ready ပဲ तू ကဒီလိုရှိတဲ့ဗျာဒီအမေရိကန်ရဲ့သဘောတဘာဝကိုကျွန်တော်ပြောပြမယ်နော် तू ကသူလက်မှတ်ထိုးပြီဆိုတာနဲ့မြေပြင်ကအစင်သစ်ဖြစ်မှလက်မှတ်ထိုးတာမြေပြင်အနေထားကိုအစင်သစ်မဖြစ်မချင်းဘိုင်ဒန်လောကလက်မှတ်မထိုးဘူးနော်မြေပြင်အနေထားအစင်သစ်ဖြစ်မှဘိုင်ဒန်လက်မှတ်ထိုးတာတော်ကြနေဘိုင်ဒန်လက်မှတ်လက်မှတ်ထိုးပြီးမှနောက်ကနေလိုက်ပြီးတော့မှလက်မှတ်ထိုးပြီးတော့မှဟိုနောက်ကနေလိုက်လုပ်တဲ့ဆိုရဲအစင်မဟုတ်ဘူးနော်သူကလက်မှတ်ထိုးပြီးသူတို့လက်မှတ်ထိုးပြီဆိုလို့ရှိရင်အောက်မြေပြင်မှာလည်းသူကအစင်းသင်းဖြစ်မှလက်မှတ်ထိုးတာအောက်မြေပြင်မှာအစင်းသင်းမဖြစ်ရင်သူလက်မှတ်လုံးဝမထိုးဘူးလက်မှတ်မထိုးဘူးပြောချင်တာအဲ့တော့အောက်မြေပြင်မှာအခုအစင်းသင်းဖြစ်နေပြီအဲ့တော့ဒီနေ့ဒီချိန်ထိကိုတချို့တော့မြန်မာပြည်သူပြည်သားတွေအပေါင်းကကိုပြည်သားအချင်းကိုအယံအထင်သေးကြတယ်။ကိုပြည်သားအချင်းချင်းကိုအယံအထင်သေးကြတယ်။ကိုပြည်သားအချင်းချင်းကိုအယံအထင်စမောကြတယ်။အဲ့လိုမြန်မာပြည်သားအချင်းချင်းအထင်သေးတဲ့ကောင်ကြီးခင်ဗျားတို့အများကြီးနားမယ်။
你妈比他亲戚过哎呀难听的，看人家路啊没有要的，看人家路啊伢子难为，啊伢子难为，啊伢子难为，你妈比都比他亲戚过看人家路哎呀听得的哈的，比都路路过听得的哈的，路酸啊盐米过听得的哈的，路空一点不打比听得的哈的，看人家路的啊够难干的。看人家路六千的单路路秒。提前呀，好比呀，六千的单收入没有，我看伢路一家买施工时的阿路啊，哪家买下的要你的，哪家买钱要你的，阿罗故事就是，印尼啊，东南亚那个 American 的马哈美对耶，是这么厉害，阿表起出来了嘛，好不？记了，说记吧，喏，印尼啊，东南亚那个 American 的马哈美对是这么厉害，喏。拉那边，小那边，咱那路得快就多他哇！你妈呢？得有内子个，得有内面的嘛。妈阿拉个得有个来看他们听的，妈阿拉皮包个咱那路就对你的咯。你妈呢？得有内子个，得有内面的嘛。妈阿拉个得有个来看他们听的，妈阿拉别的皮没来说，咱路就多难的。妈那白阿包个皮么嘞？说来，俺都就转来嘞。妈那白露皮么嘞？白阿包个皮么嘞？白露碰上皮来嘞？说来，俺都皮都露露啊，高楼就不叫嘛转来嘞，就不叫嘛表来嘞。阿罗阿家嘛是讲是的，你妈那丢那些个丢那米的嘛？妈阿拉个，的阿家嘛是讲是没奥来个，得有个来看他那没你他没落死老的。然后没落阿家嘛是讲是讲讲，你妈皮的嘛，你也没听的咯。都尼玛比耶嘛，没尼耶乌，都没尼耶乌。哎罗，咱那路啊，都他妈吃个着，尼玛呢？得有内在个，得有内面的嘛。啊，咱们是讲是有得有个来看他那老的路，听呢？淡水来第六问你啊啦，喂哩喏，淡水来办嘞，第六问你啊啦喂。哎罗，提莫格雷斯国家表阿佩里个头版报道 ，American 耶 ，NDAA 乌里个地表嘞。你妈那个啊 ，democracy in Azure 呢，是被偷看到的个，故意被伊说的，彻底把握你的。美国牛大搞过六百块五里 ，NDAA 个第三把那三年困难的个，第二问标准他来把位，排单下来，那么是出来把位。哎，你五里的嘛，你妈那个啊，也当 democracy 苏亚按牛津的分析的个，头版被嘛批毙了。第二问咱们施工的是苏亚个，对面没批把不？第二问咱们施工的是苏亚个，像你苏亚个三千里的。democracy 国家表嘞，分析的个，头版面故意多嘛批判嘞，设备都看到的个，六大件三大木三样，故意背部，阿里吃了的包嘞，他边，再有呢，日向南洋农业，你妈南洋帮忙二三阿那双木木个，对面楼上大部分嘞吃了的嘞包为嘛嘞，而再有呢，日向南洋干的话，你妈妈南洋个没得呀，年半那些 PC 二三双木那里阿龙个嘞，对面楼上大部分西瓜嘞，南洋也个把生活表那边喏。噶把生活表里边，阿拉讲一样的他吧 ，NDAA 五里哈，美国南洋些，那他们那些人那困难在搞过一百家里呢，美国他们那九百人啊，那么一出，亚当那家批发的，干到了困难呀，困难是比人家的，低个少，东西多嘛批发的，干到了困难呀呢，困难是比人家低个，东西多嘛批发的，喏，哎罗干到了困难呀呢，困难是提示了，他看。地的人个，阿非干嘞，今年他为多被比撇的，那不是嘛？那对比比嘛嘞？没有来个地钱嘛？别个别样来说都牺牲比多比，阿拉对了，没有来个地钱嘛？都别个别样来，别个别样来说都牺牲比多比，咋啦？没有时代里的这么比的。七三比欧那比你来讲，你没弄么他，没有人提前嘛，别个比阿们来说都牺牲比多比，都个皮包个都相比多比，没有奥马西你来讲呢，这么比来讲呢，欧那么西来讲呢，没有阿都用实地来讲，实比没有加送来讲，没有人都别个对比阿们来说个都个人都牺牲比多比，都个人阿国家都相比多比，加了。OK， 但噶把伊呢表了喏，噶把伊呢表你了喏，你罗好
这么比跑么比这么比包裹的你呢你如果你我能够呢拉大的给啥啊等等的我都表你了嘛好不可把一些呢变几笔就能够变表你了就拜那哎呦那么投币的给啥个啊刚才跑马亚马里啊刚才跑马亚马是说马阿拉护地前吧陪我比没来是吧都要牺牲比我陪我比老的嘞那我从这种路看马亚的老干了这么是说是没有来你妈呢丢你这个丢你米的我的刚比嘛第二个呢，都阿罗庙阿刚会比那老的，你他苦到死老的，然后手表没收了钱。第二那个呢嘛，都你比如你妈那个嘛，心里的嘟噜的都，那欧洲嘛啦，然后都欧洲嘛啦，那边都车嘞嘛啦，阿那里都路那个，阿家嘛是讲是不个，喏，哎哟，那个的苦你呢，识别的看嘛，都也没利用我，都比如嘛。现在你的是吧？哈，阿家嘛是江西嘛，麒麟大道里没到那路，阿家嘛是江西的，阿那这个麒麟大道都没到那路。大连人都到哪地都是修路，大连人到哪地都是修路，麒麟是大路，阿家嘛是江西没到那路。第一轮第二地的，第二轮第二地的，第二轮第二轮地的呀。阿哥啊，等哪一个路阿等哪，阿家嘛是江西个便宜家了，少你家了，少你家了，熟多。no， 但那应该弄阿呆的喏，但那应该弄阿呆的，阿家么是搞起有少年，但那应该弄阿呆的，阿家么是搞起有顽皮的，但那应该弄阿呆的，阿家么是搞起有顽少年的，阿啦，阿家么是搞起带领刀呢是吧？七零大大肚嘛没洗了，七零大大肚嘛阿年多比。七零大大六都没到那条路，都个带领都到那。阿古阿家嘛是江西，你比我嘛都西门伢听你的啦，白马伢都西南门嘞。今朝表皮的 PDF 呢，按年纪对过来我阿用对面了。阿家嘛是江西，白内面古边内老嘞，白边内古边内老嘞，嘲笑来吧，嘲笑背他吧，嘲笑破吧，阿拉今朝都比丢丢丢阿龙爷。大文明，这种看门老大咯，咱们是讲是，只有内在个，只有内面的个，比没，只有公园那个，咱们是讲是有内啊，比没路咯，这种听的，只有内是罗哩咯，第二阿罗尼啵，阿罗咱们是讲是哩的，内比罗嘛，嘛内耶罗老的，只有都要内比，内比罗嘛，都罗嘛内耶罗老的，辛苦都罗要多呗，内比罗嘛，阿啥罗想个嘛，嘛内耶古内比罗比家嘞。阿古内比罗嘛，咪你野罗，土地有内米了，都罗比家了嘛。哎嘛，宝贝嘞，地有耶，阿就阿路啊，阿达心里嘞讲嘞，阿古亏比我比呢，地有内了，都讲嘞比家了嘛。地有公园呢，内了都罗比家了嘛。地有公园呢，阿拉走路先，地有耶内了嘛，咱们是讲是不老地，千里米的，一国的，一样的，不老地都罗为他嘞，让咪丢喏。阿罗阿里巴古地，亏比我比呢，地咱们是讲是的，第一步转南疆都罗算你比。阿张听我表达啵，马阿拉古滔滔鸡巴，马阿拉古滔滔鸡巴，马阿拉古滔滔鸡巴，阿路听我表达。他比阿些面面呢，他表没？台湾呢，当地有本嘞，一对 777呢，可能阿些烂咯 ，777呢，困难道路 ，train 困难道路，比两个都木阿些阿些个嘞个西边的。你妈一包拉罗，阿里外国你妈 democracy 有得吧？伢东部转，他妈来打吧，是咯？台湾呢，当地本来边有得，困难，比两个东部，阿些个人也是比的。阿古你妈一包拉罗，阿里外国你妈 democracy 有得，伢东部转，他妈来打吧，伢东部转，他妈来打吧，喏，阿拉叫木路，阿罗。阿古你妈那个嘛，阿古偏偏你嘞，请你罗叫侬记没？那应该的苦苦呢，是偏的阿看嘛，都阿没利用我，都没是带你阿来说啦哈，亲人带队伍嘛，都来侬路呗。阿咱们是讲的，带领你都来说啦噶，那应该的苦呢的苦，是偏的阿看嘛，但你带领都来喏，别人是嘛爸妈都办过没事。他们阿咱们是讲的呀，别人是嘛了嘛，带领你那个都来说啦，都罗嘛亲人带队伍嘛都来侬路，都罗都你阿。阿咱们是讲是嘛，亲人带队伍共卡比较多。
ချီလင်တက်တွေအကုန်ရှုံးသွားပြီအဲ့ဒါကြောင့်ပြောတာဒီ2000နဲ့ဒီတရက်ဒီပေါ့ဟိုဟာပေါ့ဗာလဲ2000ဒီနှစ်တက်ကူပြီဆိုတာနဲ့ပြည်သူကပြည်သူအုပ်ချုပ်ရေးမျိုးတွေအကုန်ကျင်ညာတော့မှာလေကျင်ညာတော့မှာဆိုတော့အကြမ်းမဆင်ကောင်စီဝစ်လေတာပေါ့သူတို့အစအာဏာသိမ်းတော့ဒီနယ်မြေကတော့ငါတို့နယ်မြေဖြစ်ပါတယ်မဖြစ်တဲ့ညာဖြစ်တယ်နဲ့သူတို့ရှောက်ကျင်ညာခဲ့တာလေအခုတော့ပြည်သူကနှစ်တက်ကူပြီဆိုတာနဲ့Happy New Year ဆိုတော့မှအကြမ်းဖက်စစ်ကောင်စီကိုရေးရဲလဲလဲကလော်တုတ်ပြီးပြီဆိုတာနဲ့ကိုပိုင်နေမြေတွေအကုန်ကျင်ညာပြီနော်ကိုပိုင်နေနမိတ်တွေကျင်ညာပြီကိုပိုင်ဒေတာတွေကျင်ညာပြီဟုတ်ပြီလားအဲ့လိုကျင်ညာပြီဆိုတော့ဒီကောင်တွေအားလုံးခွေးပြေးဝပြေးနေအခုတရုတ်ပြည်ထဲမှာနေရာယူပြီတရုတ်ပြည်ဘက်ကိုသူတို့ပြေးဖို့အတွက်နေရာယူနေပြီတရုတ်ပြည်ဘက်မှာသူတို့အခြေချဖို့အတွက်အစင်လုံနေကြပြီကျွန်တော်ပြောပြီးတာနေပြီးတော့အကြမ်းဖက်စစ်ကောင်စီရဲ့တင်ညာကုန်လို့ပြောပြီးတာအကြမ်းမဲ့စစ်ကောင်စီတို့အတွက်တင်ညာကုန်နေပြီးတော့နောက်ဆုံးနေပြီးတော့ကမ္ဘာတမိုင်းမှာပြစားမယ်လေနော်အကြမ်းမဲ့စစ်ကောင်စီတို့မြန်မာနိုင်ငံမှာဘယ်လိုမျိုးလူပါဝါခဲ့လဲဘယ်လိုလဲနော်ဒီအိမ်ရတော့မြန်မာလူမျိုးတွေကိုမြန်မာတောင်ပေါ်မြေပြတ်မခွဲခြားလူမျိုးတွေကိုမရင်းချင်းတတ်ဖြတ်ခဲ့တဲ့လူမိုက်ခေါင်းဆောင်ရဲ့အိမ်မင်းအောင်လှိုင်ရဲ့အိမ်ဖြစ်ပါတယ်ဆိုပြီးတော့မှကျွန်တော်တို့တွေကကမ္ဘာကြီးကိုဒေါ်လာနဲ့ပြစားတဲ့ခေတ်ကြီးရောက်လာမှာကြလာမှာသူတို့ကတမိုင်းဆိုမယ်သူတို့ကိုသူတို့ကြံစစ်သားမင်းလို့နာမည်ကောင်းကြံမယ်များထင်နေလားမသိဘူးအနှောရထားမင်းလို့နာမည်များနာမည်ကောင်းများကြံမယ်လို့ထင်နေလားမသိဘူးမင်းအောင်လိုင်းတို့စိုးဝင်းတို့ပြည်ရဲတို့မင်းတို့ဘယ်မင်းနာမည်ကောင်းမှမကြံဘူးသူတို့ကမရင်းချင်းတဲ့ကောင်လေးမရင်းချင်းတဲ့ပုံကိုယ်လေးသူတို့ဘာမင်းမှလည်းမဟုတ်ဘူးနော်တိုင်းပြည်ကိုမရင်းချင်းပြည်သူလူတို့ကမရင်းချင်းပြည်သူလူတို့ကတပ်ဖြတ်သူတို့စိုးမိုက်မဲမှုတွေကအခုအမြင့်ပြက်ပြီးလို့သာမှတ်လိုက်တော့အမြင့်ပြက်ပြီးလို့သာမှတ်လိုက်တော့အခုနေတို့ဘယ်ကိုပြေးမလဲဘယ်ကိုပြေးမလဲဘယ်ကိုပြေးနိုင်တယ်လဲအဲ့တော့မြန်မာနဲ့တရုတ်နယ်ဆက်ကတရုတ်နယ်မြေတဲကိုမင်းတို့ဒီတရုတ်ကွန်မြူနီကလက်ခံတော့မယ်လို့ငါတို့ကတော့သုံးသပ်နေပြီနော်အဲ့တော့ဒီအချိန်မှာဒီအချိန်ဆိုလို့ရှိရင်မှတ်ထားနော်ဒီအချိန်ဆိုလို့ရှိရင်မင်းအွန်လိုင်းဘယ်ကိုပြေးမလဲဆိုတာစီစဉ်ပြီးလောက်အဲ့ဒါကြောင့်ကျွန်တော်တို့ကမင်းအွန်လိုင်းကိုအာရုံစိုက်ပါမင်းအွန်လိုင်းရဲ့အကွက်တွေကိုဒေါင်းစိတ်ကြည့်ပါမင်းအွန်လိုင်းနဲ့ပတ်သက်တဲ့ဟာတွေကိုဒေါင်းစိတ်လိုက်ပါမင်းအွန်လိုင်းနဲ့ပတ်သက်တဲ့ဟာတွေကိုဒေါင်းစိတ်ကြည့်ပါဒေါင်းစိတ်လိုက်ပါဒေါင်းစိတ်ကြည့်ပါဒေါင်းစိတ်လိုက်ပါကျွန်တော်အတိအော်နေတာနော်အတိအော်နေတာနော်အဲ့ဒါကြောင့်ဒေါင်းစိတ်ကြည့်ပါဒေါင်းစိတ်လိုက်ပါအိန္ဒိယသမုဒ္ဒရာထဲကိုအမေရိကန်နဲ့မဟာမိတ်တပ်တွေရဲ့စစ်သင်္ဘောတွေဟာအပျော်ခီးထွက်လာတာမဟုတ်ဘူးဆိုတဲ့အကြောင်းတော့ပြောလိုက်မယ်မအားလားပဲပြီးမလဲဟင်ပဲပြီးမလဲမအားလားပြီးနိုင်တဲ့နေရာလဲပြည်သူလူထုကသိနေပြီမင်းတို့အကြမ်းမက်စစ်ကောင်စီဘယ်ကိုပြီးနိုင်မလဲဆိုတဲ့နေရာတွေလဲသိကုန်ပြီဟုတ်ပြီလားโอเคကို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 ကဲပါအောင်လဲမင်းအောင်လိုက်တာကိုကြီးရကျွန်တော်တော့မနိုင်တော့ဘူးတာကိုကြီးမြောက်ပြီးတဲ့အတိုင်းကျွန်တော်လဲကျန်းတာပဲဘလူးဆိုင်ကတီးလိုက်တာအခုကျွန်တော်နေရနေပြည်တော်ကြီးတောင်ပျောက်တော့မယ်ကျွန်တော်တို့နေစရာနေမရှိတော့ဘူးလောက်ပါအောင်ကျွန်တော်တို့တရုတ်ပြည်မှာနေစရာမြေလေးပေးပါအောင်ပြီးတော့ပြီးပါလိမ့်မယ်တရုတ်ကမြောက်ပေးတဲ့အတိုင်းမင်းတို့ကကတာဟုတ်တရုတ်ကွန်မြူနီကမြောက်ပေးတဲ့အတိုင်းရုရှားကွန်မြူနီကမြောက်ပေးတဲ့အတိုင်းမင်းတို့ကအာဏာတွေရှောက်သိမ်းတာဟုတ်မြန်မာပြည်သူပြည်သားကမြန်မာပြည်သူပြည်သားကိုတန်ဖိုးထားတဲ့စိတ်ဓာတ်နဲ့မှမင်းတို့ကမရှင်းတန်တာနော်အဲ့ဒါကြောင့်ကိုယ်ဆိုင်တဲ့အတိုင်းကိုရေးရတယ်ခုတော့တိုင်းပြည်မှာမင်းတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကတမနာလည်းမဖြစ်ဘူးဝင်ကြီးချုပ်လည်းမဖြစ်ဘူးနေတို့အခုခွေးပြေးဝက်ပြေးရတော့မယ်ခွေးပြေးဝက်ပြေးနေတို့လက်ရတော့မယ်ခွေးပြေးဝက်ပြေးနေတို့အခုပြေးပြီတချို့ကောင်တွေတော့ပြေးပြီကွာတချို့ကောင်တွေအခုတန်လန်ကြီးတွေဖြစ်ကုန်ပြီနေတို့ပြေးတဲ့အခါမှာနေတို့နဲ့အတူကြောက်စိမ့်နေတော့အဲနေတို့ကလော်လို့ရတာများကိစ္စနေတို့အဆုံးထိတိုင်နေတို့ကလော်နေတယ်နေတို့ကအခုထိတိုင်အဆုံးထိတိုင်ကိုခိုးပြီးဝက်ပြီးတော့နေတို့ကလော်နေတာနေတို့အခုကလော်လို့များတော့ကြည်သူလူတို့ကနေတို့တောက်ထောက်အတိလိုက်တာနော်အပိတ်ပင်ပြီးနေတို့လိုက်တာနော်ကြားလားအဲ့ဒါကြောင့်အခုအဲဒီအိန္ဒိယသမုဒ္ဒရာနဲ့ပတ်သက်တဲ့ဟာတွေကိုအကုန်လုံးချက်ကန့်လိုက်ကြည့်ပါနော်အားလုံးအစင်တဲ့ဘိုင်းနေကလက်မှတ်ထိုးပြီးပြီဆိုတော့အကုန်လုံးအစင်တဲ့ရောက်နေပြီနော်ကဲကျေးဇူးတင်ပါတယ်အဲဒီတော့ပါပဲကျွန်တော်လည်းဒီနေ့ကျွန်တော်အလုတ်အားမလားဆိုပြီးကျွန်တော်ထင်နေတာဒီနေ့ကပို့ပြီးတော့မှပြောစရာခက်စိတ်စိတ်နေ့ဖြစ်နေเนาะဒီနေ့ကခက်စိတ်စိတ်နေ့ဒီနေ့ကကျွန်တော်တို့ပြောရမယ့်နေ့အများဆုံးသောနေ့ဖြစ်နေတယ်เนาะဒီနေ့ကအများဆုံးသောနေ့ဖြစ်နေတယ်
ခက်စိတ်စိတ်တော့နေဖြစ်နေတယ်တရုတ်ရုရှားရဲ့တရုတ်ဒူဘိုင်းတနေရာပြီးသူတို့ပြီးမလို့ပေါ့ဒီနေမြေတွေပဲရှိပါတယ်เนาะကျန်တဲ့နေရာတွေပြီးလို့မျိုးပေါ့သူနေကျွန်းတာနဲ့သူဖမ်းမှာဆိုတော့လေเนาะโอเค ICC ရင်ဆိုင်ဆိုတော့လေ ICC လည်းမရင်ဆိုင်ရဲတဲ့ကောင်းနေတရုတ်ကိုပထွေးတရုတ်ကိုပထွေးတော်တဲ့ကောင်းနေမင်းတို့နာတော့အဲ့ဒါပြည်သူကိုပုံကံပထွေးကိုတရုတ်ကွန်မြူနတီကိုပထွေးတော်မင်းတို့ကောင်းနေအခုတော့နားကားပြီเนาะโอเคကျေးဇူးတင်ပါတယ်